ဇာနောမမွေးတာအကုသိုလ်ဖြစ်တယ်လို့တချို့ကထင်တယ်မဖြစ်ပါအကုသိုလ်မဖြစ်ဘူးနှုတ်ညစ်ယူတာအကုသိုလ်ဖြစ်လားလို့မဖြစ်ပါဘာကြောင့်အကုသိုလ်မဖြစ်တဲ့လဲသို့တော့နွားနှုတ်ညစ်တဲ့အခါမှာစီကံရှိရမယ်နွားကလေးတွေတောက်ဖို့အတွက်ခြံထားရမယ်နွားမကြီးတွေကိုဝါအောင်စာကြွေးရမယ်ဒါကုတောင်ကိုကြွေးထားတယ်ကြွေးထားတဲ့တည်းကနေနွားကလေးတွေစုပ်ဖို့နှုတ်ကိုခြံပြီးတော့ညှိရမယ်အဲ့ဒါလို့နွားတဝက်ကုတဝက်ပေါ့ကိုကကြွေးပွေးခါကိုရတဲ့သဘောပေါ့နော်အဲ့ဒါလို့အကုသိုလ်အလုံးမျိုးမဟုတ်ဖဲနဲ့ကုသိုလ်ဖြစ်တဲ့အလုံးမျိုးပဲဒါဖြင့်ကျက်မွေးပြီးတော့ဥစားနေရောဆိုတော့နွားနှုတ်ညစ်တာတော့သူများအသက်တတ်တာမဟုတ်ဘူးလေနွားရဲ့အသက်ဘာမှမထိခိုက်ဘူးသူကသူတဏ္ဍာငါးနေပြီးတော့ရှားနိုင်တဲ့ဟာတစ်ခုကိုယူတာပဲဖြစ်တယ်ကျက်ဥကြတာအဲ့ဒါမျိုးမဟုတ်ဘူးကျက်ကပထမဥအဖြစ်မွေးလိုက်တဲ့ထဲမှာတတိသာပါသွားပြီအဲ့ထဲမှာကျက်ဥထဲမှာတတိသာပါဘာလို့လို့ဆိုတော့သူတို့ရဲ့မျိုးရိုးကဒီကောင်းကြီးရဲ့ species ခေါ်တော့နော်သူတို့ရဲ့နိယမနှစ်ချိန်မွေးတယ်ဥအဖြစ်နဲ့တစ်ချိန်မွေးတယ်ပြီးတော့ဥထဲမှာတစ်ခါပေါက်တယ်တတိတီးပြီးတဲ့အခါမှာကျက်ဥလေးဖြစ်မှာဥတာတတိတီးပြီးမှဥကဖြစ်တာအဲ့ဒီဥဖြစ်ပြီးတော့မှဥကိုကျက်ဥဥလိုက်တယ်အဲ့ဒီဥတွေကကျက်မကဝတ်ပေးတယ်ဆိုတာဒီတတိသားလေးရင်းကျက်လာအောင်လုပ်တဲ့သဘောပဲရှိတယ်နော်စားတယ်ပါပြီသားအဲ့တော့အဲ့ဒါတော့နွားနှုတ်ညင်ထန်နေမတူအဲ့ဒါတော့အကုသို့ဖြစ်တယ်နော်ကျက်ရဲ့တရားရဲ့အသက်တွေကိုတိုက်ရရောက်တယ်ပေါ့နော်တချို့ကလည်းမြင့်မရှိဘူးလို့ထင်တဲ့လူတွေရှိတာပေါ့မှားတော့တတိရှိလို့ဒီကျက်ဥကဒီပုံစံဖြစ်သွားတာတတိမတည်ရင်မဖြစ်ဘူးလေဒီလိုစုသွားတာကိုကအတွင်းထဲကတရားလေးချောင်ဖြစ်တာလို့အဲ့တော့အဲ့ဒါဆိုလို့ရှိရင်တော့ကျက်ဥဆိုတာတော့ဘာနာလိပတ္တနဲ့လွတ်ဆရာအကြောင်းမရှိဘူးပေါ့နော်။နွားနှုတ်ကြတော့အဲ့ဒါမျိုးမဖြစ်ဘူး။နွားဆရာရတဲ့နှုတ်